ညာမြေကြီးငါတို့ကိုနားထောင်ပါညာမြေကြီးငါတို့ရဲ့ငိုရန်တွေကိုမိုးတိမ်တွေနဲ့ဖုံးလိုက်ပါငါတို့ရဲ့တွေးတွေကိုမုန်တိုင်းတွေနဲ့စီကြောလိုက်ပါတောင်ဝုန်းပေါ်ကမိုးဆက်တွေလိုချီစံတွေရဲ့မိုးရွာတဲ့ကျောင်းစာရွက်ဖြူတွေပေါ်ဘလို့ခြံခဲ့ရမလဲအမေလက်ချောင်းတွေတုံးနေတယ်ဒါပြန်လာမဲ့လမ်းကိုကြည့်နေတာဒါပေမဲ့ပြန်လာတာကအဖြူနဲ့အနီတစ်တာလေးပဲကလေးတွေရဲ့စက်ကူစွန်းတွေတိုက်လေရင်အတောင်ပံအောက်ဘလို့ပြန်တတ်နိုင်ပါမလဲအမေကြောက်တယ်ဆိုတဲ့စကားကလေထဲမှာပြန့်နေတယ်လေကွင်းတွေကအော်ရန်တွေငါအိမ်ငါမြေဒါပေမဲ့ဖြေဖို့အတန်ကကြည်တံရတွေနဲ့ပိတ်မိနေတယ်အညာမြေကြီးဒီအတန်တွေကိုမင်းကြားနေလားဒီမျက်ရည်တွေကိုမင်းမြင်နေလားငါတို့ရဲ့နာကျင်မှုကိုမင်းရဲ့မြေစီလွာတဲ့မြုပ်နှံပေးပါကွာစစ်သူလေးအညာမြေ